အားလုံးပဲမင်္ဂလာပါနော်ပြီးခဲ့တဲ့အပတ်က religious walk အကြောင်းကိုတို့လေ့လာခဲ့ရတယ်လူရဲ့သတ်မှတ်ချက်ထဲမှာရှိတဲ့ဘာသာတရားအလုပ်နော်ဘာသာတရားရဲ့အကျင့်ဆိုတာဘယ်လိုလဲဒီနေ့ကတော့သင်ခန်းစာလေးခေါင်းစဉ်က spiritual liberty from doctrine of the law ဆိုတော့ဘာပညာတရားရဲ့ချီနှောင်ခြင်းတွေမှာလွတ်မြောက်စေသောဝိညာဉ်ပိုင်းဆိုင်ရာလွတ်ခြင်းအခွင့်နော်ပညာတရားဤချီနှောင်ခြင်းမှာလွတ်မြောက်စေသောဝိညာဉ်ပိုင်းဆိုင်ရာလွတ်ခြင်းအခွင့်ရေးလို့ရအောင်နော်အဲ့တော့ notes ဆိုရှိပါတယ်နော်အဲ့မှာ notes လေးပြန်ကြည့်ရင်တော့အင်္ဂလိပ်လိုဟာရှိမယ်မြန်မာလိုကျတော့ကိုယ့်ဟာကိုယ်ပြန်ရေးလိုက်ပါလို့ဆိုတော့ပညာတရားဆိုတာကသူတွေမလိုက်လျှောက်နိုင်တဲ့အခါမှာအဖြစ်ဖြစ်တယ်နော်ပညာတရားကဒီလိုက်လျှောက်မယ်ဆိုရင်တစ်ခုမကြံလိုက်လျှောက်ရတယ်အများကြီးလုံနိုင်ပေမဲ့တစ်ခုမိုင်းချွတ်ချော်မှုဖြစ်သွားရင်မလုံနိုင်ဘူးဆိုရင်သူကအပြစ်စီရင်ခြင်းခံရတယ်နော်အပြစ်စီရင်ခြင်းခံရတယ်အပြစ်ပေးခြင်းခံရတယ်အဲ့တော့တို့တွေအပြစ်အားနည်းချက်ရှိတဲ့လူတိုင်းကပြည့်ညက်တရားကိုတို့တွေမလိုက်လျှောက်နိုင်တဲ့အတွက်ကြောင့်မလို့ဘုရားသခင်ကပြည့်ညက်တရားကိုတို့တွေကိုကိုယ့်ရဲ့ခွန်အားနဲ့နော်လူရဲ့တတ်မှတ်ချက်နဲ့လိုက်ခွင့်မပေးတော့ဘူးပေါ့နော်လိုက်လို့မှမရတာဆိုတော့မလိုက်ခိုင်းတော့ပဲနဲ့ဘုရားကြီးစုတရားဆိုတဲ့ခရစ်တော်ရဲ့တမန်တရားနီးလမ်းကိုပြင်ဆင်ပြီးတယ်ခရစ်တော်ရဲ့တမန်တရားနီးလမ်းနဲ့နော်အသက်ရှင်ဖို့အဲ့ခရစ်တော်ရဲ့တမန်တရားနီးလမ်းနဲ့ဘယ်လိုအသက်ရှင်မလဲဘယ်လိုလိုက်ရှောင်မလဲနော်ဆိုတော့ဒီပညာတရားဆိုတဲ့ခံယူချက်တွေကတို့တွေမှာရှိတယ်လူခွန်အားအစွမ်းနဲ့နော်ဘာသာတရားရဲ့တတ်မှတ်ချက်တွေပညာတရားရဲ့ခံယူချက်တွေဆိုတာရှိနေတယ်ဆိုတော့အဲ့ဒီခံယူချက်တွေရှိနေတဲ့ရွေးကတော့တို့တွေကချီနှောင်မှုအောက်ကနေမလွတ်ဘူးအပြည့်ရဲ့ချီနှောင်မှုအောက်ကမလွတ်ဘူးအဲ့တော့ဖျားပေးတဲ့ဖြောင့်မတ်ခြင်းအသိရေးဖျားပေးတဲ့နော်လွတ်မြောက်ခြင်းဝိညာဉ်ပိုင်းဆိုင်ရာလွတ်မြောက်ခြင်းဆိုတာဒီနေ့အထူးပေါ့နော်တောက်တမျိုးတို့အတွက်ဘုရားပြင်ဆင်ပေးထားချောင်းဒီနေ့အဲ့ဒါလေးပြောချင်တယ် spiritual liberty နော် liberty ဆိုတာလွတ်မြောက်ခြင်းလွတ်လပ်ခြင်းဟုတ်လားဝိညာဉ်ပိုင်းဆိုင်ရာဘုရားပြင်ဆင်ပေးထားတဲ့လွတ်မြောက်ခြင်းအကြောင်းလေးကိုဒီနေ့ရယူဖို့လို့ဆိုခြင်းနဲ့အခြေပြုကျမ်းပိုက်ကလေးကယောမအခန်းကြီး6အငယ်7-18ကိုဖတ်ကြည့်အောင်ယောမအခန်းကြီး6အငယ်7-18သင်တို့သည်အပြစ်တရားဤကျွန်ဖြစ်ဘူးတော်လဲယခုတွင်ခံခဲ့ပြီးသောဩဝါဒနီးဥပဒေသားစကားကိုစေတနာစိတ်နှင့်နားထောင်ကြသည်ဖြစ်၍ဖျားသခင်ဤကျေးဇူးတော်ကြီးလာပေ၏သင်တို့သည်အပြစ်တရားဤလက်မှလွတ်ကြပြီဖြစ်၍ဖြောင့်မတ်ခြင်းတရားဤကျွန်ဖြစ်ကြ၏ဆိုတော့ပညာတရားရဲ့ခံယူချက်တွေပညာတရားရဲ့ချီနှောင်မှုတွေပညာတရားရဲ့နော်စီမင်းစီကံတတ်မှတ်ချက်တွေကနေပြီးတော့မှတို့တွေကိုဘုရားသခင်ကလွတ်မြောက်ခွင့်ပေးထားတယ်။ဘာအဖြစ်လဲဆိုတော့ဂျေဇုတရားအဖြစ်ခရစ်တော်ရဲ့ဂျေဇုတရားအဖြစ်နော်ဆိုတော့ဒီဘုရားသခင်ရဲ့ဂျေဇုတရားအဖြစ်ရတာပါလေဆိုတော့ဖြောင့်မတ်ခြင်းအတ္တိတဲ့ဖြောင့်မတ်ခြင်းတရားနီလန်းထဲမှာအသက်ရှင်ဖို့အပြစ်တရားလက်ကလွတ်ပြီဆိုတော့သင်တို့ကဖြောင့်မတ်ခြင်းတရားရဲ့ကျွန်ဖြစ်သွားပြီတဲ့ဖြောင့်မတ်ခြင်းတရားရဲ့ကျွန်ဆိုတာကတော့ဖြောင့်မတ်ခြင်းတရားထဲမှာအသက်ရှင်ဖို့ပြောတာဖြောင့်မတ်ခြင်းတရားထဲမှာကောင်းတဲ့အကျင့်လေးတွေကိုကျင့်ဖို့ပြောတာဖြစ်တယ်နော်ဆိုတော့သင်တို့အားတဲ့နော်ခရစ်တော်အဖြစ်ခရစ်တော်ရဲ့ဂျေဇုတရားအဖြစ်နော်သင်တို့ဩဝါဒနီးဥပဒေသားလေးတွေကိုခံယူကြတဲ့အတွက်ကြောင့်မလို့မင်းတို့ဂျေဇုတော်ကြီးလာပြီဆိုတာကဒါဂျေဇုတရားပဲเนาะဂျေဇုတော်ကြီးတယ်ဆိုတော့ဒီနေ့နှုတ်ကပတ်တော်ကြားရတယ်သိ
တုံတင်မှုလေးကြားတယ်စစ်မှန်တဲ့နော်တမန်တရားနဲ့ဝိညာဉ်ရေးရနဲ့ပတ်သက်တဲ့လွတ်မြောက်ခြင်းစစ်မှန်တဲ့လွတ်မြောက်ခြင်းကိုတို့တွေနားလည်ခွင့်ရတယ်ဘုရားသခင်ရဲ့တုံတင်မှုခံဒီနေ့ပြန်စဉ်းစားကြည့်ပေါ့နော်တို့တွေတပတ်ဘုရားသခင်ရဲ့ဝိညာဉ်လမ်းညွှန်မှုလေးတွေခံစားရတယ်ဟလာအဲ့ဒါကျေးဇူးတော်ပဲဘုရားသခင်အတူရှိတယ်ဘုရားသခင်ကိုနဲ့ကိုချစ်တယ်ဆိုတဲ့သက်တည်ပဲကိုပုံသွင်းပြုပြင်ပေးနေတာလေနော်ဒီနေ့ဆိုတော့အဲ့ဒါကြောင့်မလို့သင်တို့ဒီကျေးဇူးတော်ကြီးလာပြီအခြေပြုလေးရဟလာဒီဘုရားသခင်စီကနှုတ်ကပတ်တော် instruction လမ်းပြမှုလေးတွေခံစားရတာကျေးဇူးတော်သိကြီးပါတယ်နော်ဆိုတော့အဲ့ဒါကျေးဇူးတရားနီလန်းဒါပြည့်ညက်ကိုစောင့်ရှောက်ပြီးတော့ရတာမဟုတ်ဘူးဘုရားသခင်ရဲ့နော်ပတ်ပိုးမှုထူးခြားတဲ့ဘုရားသခင်ရဲ့အတူရှိခြင်းတက်တည်လေးတွေပြီးတော့မှဘာလဲဆိုတော့ဖြောင့်မတ်ခြင်းတရားရဲ့ကျုံပြောတဲ့အခါကျတော့ကိုယ်စာတိနဲ့ပတ်သက်တဲ့ဖြောင့်မတ်ခြင်း self righteousness မဟုတ်ဘူးတဲ့နော်ဘုရားပေးတဲ့ဖြောင့်မတ်ခြင်းအတည်ဖြစ်တယ်အဲ့ဒါလေးကိုလေဒီနေ့နော်ဒီဖြောင့်မတ်ခြင်းအတည်ဘယ်လိုရယူမလဲဖြောင့်မတ်စွာဘယ်လိုအသက်ရှင်မလဲဆိုတဲ့အပိုင်းလေးပေါ့နော်ဆိုတော့ဖြောင့်မတ်ရာသို့မှတ်ခြင်းနဲ့ဖြောင့်မတ်စွာအသက်ရှင်ခြင်းတစ်ခုတော့ကွဲတယ်ယေရှုခရစ်တော်သားတော်ယုံကြည်တဲ့သူဟာဂျေဇုတော်အပြင်နော်ဖြောင့်မတ်ရာသို့ရောက်တယ်ဖြောင့်မတ်တော်သူဖြစ်ဘုရားသတ်မှတ်လိုက်တာဒါ God side ဘုရားဘက်ကသတ်မှတ်ပေးတာဒါမဲ့ဖြောင့်မတ်တဲ့သူဟာယုံကြည်ခြင်းနဲ့အသက်ရှင်တဲ့အခါမှာဖြောင့်မတ်ခြင်းအသရေလေးတဖြည်းဖြည်းနဲ့တိုးပွားလာတယ်ယုံကြည်ခြင်းအပြင်ဘုရားစကားနားထောင်တဲ့စကားနားထောင်တဲ့အတိုင်းဟလာဖြောင့်မတ်ခြင်းအသရေလေးကဟိုဒီအာယုံဦးနေထွက်တဲ့အချိန်ဟာစားပြီးအာယုံဦးနော်အလင်းလေးကနေပြီးတော့မှနေထွက်တဲ့တိုင်အောင်တစ်စင်ပြီးတစ်စင်တိုးပွားထွန်းလင်းလာတာဖြောင့်မတ်ခြင်းအသရေဆိုတော့အကျင့်ပါလာတယ်နော်ဆိုတော့ဖြောင့်မတ်ရာသို့ရောက်တဲ့တတ်မှတ်ခြင်းခံရတဲ့အရာကတော့အကျိုးကျေးဇူးကတော့အကျင့်မပါဘူးဒါတော့ယုံကြည်ရတယ်ခရစ်တော်ရဲ့အဖြစ်လွတ်ခြင်းခွင့်ကိုယုံကြည်လက်ခံရုံနဲ့ရတယ်ဒါပေမဲ့ဒီနော်ဖြောင့်မတ်ခြင်းအသက်တာအဲ့ဒါအကျင့်ပါတယ်လိုက်လျှောက်ရတယ်ဒါပေမဲ့လည်းကိုယ်ခွန်အားအစွမ်းနဲ့တော့မဟုတ်ဘူးဖျားပြီးတဲ့စိတ်အားထက်သန်မှုဖျားပြီးတဲ့ခွန်အားဘုရားသခင်ရဲ့ပံ့ပိုးမှုနဲ့ပဲเนาะစကားနားထောင်ရတာဘုရားစကားနားထောင်ရတာဒီအကျင့်ဆိုတာဘုရားသခင်စကားနားထောင်ခြင်းအကျင့်ကိုပြောတာပါအဲ့တော့ဒီစိတ်လုံး renew ပေါ့เนาะအမြဲတမ်းအစ်စိတ်လုံးအဟောင်းကြီးနဲ့တော့တို့ရသွားလို့မရအောင်စိတ်နှလုံးအဟောင်းနဲ့ဆိုရင်ခုနပညာတရားအောက်တည်းပြန်ရောက်သွားတာဆိုတော့ပညာတရားထဲမှာပြန်ပြီးတော့ခွန်အားအစွမ်းနဲ့ပြန်လှုပ်တဲ့အခါမှာအပြစ်ပြန်ဖြစ်တာအပြစ်တရားရဲ့လက်ကမလွတ်ဘူးအပြစ်တကူကနေပြီးတော့မလွတ်မြောက်ဘူးဆိုတော့ဟိုဘုရားသခင်ရဲ့နှုတ်ကပတ်တော်နဲ့အမြဲတမ်းစိတ်လုံးကိုအသစ်ပြုပြင်ပေးဖို့နော် renew heart ဆိုတဲ့စိတ်လုံးအသစ်ပြုပြင်ပေးပြီးမှဖြောင့်မခြင်းတရားကိုကျင့်ကြရတာဖြောင့်မခြင်းတရားဆိုတာကစိတ်နှလုံးနဲ့စတာဖြစ်တယ်စိတ်လုံးအသစ်ပြုပြင်မှုမခံစားရဘဲနဲ့ဖြောင့်မခြင်းတရားထဲမှာကြုံခံဖို့ဆိုတာဖြောင့်မခြင်းတရားကိုကျင့်ဖို့နော်လိုက်လျှောက်ဖို့ဖြစ်နိုင်ဘူးလေခရစ်တော်ပြောတဲ့ဥပမာပြန်ပြောရမှာပဲလေတရေဘူးဟောင်းထဲမှာစပြည့်အသစ်ကိုထည့်လို့မရဘူးထည့်ရင်နှစ်ပါးစလုံးစုပ်ကွဲသွားမယ်ဆိုတော့စိတ်လုံးဟောင်းနော်အသက်တာဟောင်းရဲ့အကျင့်နေတဲမှာဘုရားနှုတ်ကပတ်တော်ဖွင့်ပြမှုအသစ်တမန်တရားကိုနော်ပေါင်းစပ်လို့မရဘူးခုနပညာတရားရဲ့အကျင့်နဲ့ကျေးဇူးတရားရဲ့အကျင့်ကလည်းရောလို့မှမရဘူးနော်ပညာတရားမှာအသက်ရှင်နေတဲ့သူကနော်ကျေးဇူးတရားရဲ့တက်တယ်ကိုမခံယူနိုင်ဘူးနော်ဘုရားရဲ့ကျေးဇူးပြုခြင်းကိုမခံနိုင်တယ်လို့ပဲစိတ်လုံးအသစ်နဲ့သွားမှာဘုရားကျေးဇူးတရားကိုရရှိတာဖြစ်တယ်နော်ဒါကြောင့်ခရစ်တော်ပြောတဲ့ဟာခုချိန်ဒီမှန်ပါတယ်ခုချိန်မှန်တယ်တရေဘူးဟောင်းထဲမှာစပြည့်အသစ်ကိုထည့်လို့မရှိထည့်လို့မရပါဘူးစိတ်တရေဘူးအသစ်ထဲမှာစပြည့်အသစ်ကိုထည့်ရတယ်စိတ်လုံးအသစ် renew လုပ်ပေးတဲ့အသစ်ထဲမှာနော်ဘုရားသခင်ရဲ့တမန်တရားနီလန်းဘ
ရားသခင်နှုတ်ကပတ်တော်နော်ဆိုတော့ဖြောင့်မတ်ခြင်းတရားဆိုတာကစိတ်လုံးအစ်နဲ့ကျင့်ရတာပါလို့အဲ့ဒါနဲ့တွဲတဲ့ကျမ်းပိုက်ကလေးရလေတိတုခန်းကြီး2အငယ်14ကိုဖတ်ကြည့်အောင်နော်ဒီယောမ6 19နဲ့တွဲထားတဲ့ကျမ်းပိုက်ကလေးပါပဲ တိတုအခန်းကြီးနှင့်အငယ်14ထိုသခင်ယေရှုခရစ်သည်ခတ်သိမ်းသောဒုစရိုက်မှငါတို့ကိုရွေးနှုတ်ခြင်းက၎င်းကောင်းသောအကျင့်ဘက်၌စိတ်အားကြီး၍ပိုင်ထိုက်တော်မူသောအမျိုးကိုမိမိတို့အဖို့စင်ကြယ်စေခြင်းက၎င်းကိုစွန့်ကြဲတော်မူပြီဂျေဇုတရားအပြင်ဝိညာဉ်ရပိုင်ခွင့်ကိုပြင်ဆင်ပေးထားတယ်ပိုင်ထိုက်တော်မူသောအမျိုးမိမိဖို့တတ်ရှင်းစေဖို့ဘုရားသခင်ကတတ်ရှင်းပြီးတော့မှမိမိအတွက်ပေါ့နော်အတည်ရှိတဲ့ဖြောင့်မတ်ခြင်းအတည်လေးနဲ့နော် stand လုပ်နိုင်မှုယက်တည်နိုင်မှုဘုရားသခင်ကကိုစွန့်ကြဲထားတယ်ခရစ်တော်ကနော်ပေးဆက်ထားတယ်ဘာအတွက်လဲတဲ့အပြစ်တကူကလွန်မြောက်ဖို့ဘလို့အပြစ်တကူလဲတဲ့ခတ်သိမ်းသောဒုစရိုက်ပါခတ်သိမ်းသောအပြစ်ဒုစရိုက်ကနေပြီးတော့လွန်မြောက်ဖို့ပြီးတော့မှကောင်းသောအကျင့်၌စိတ်အားကြီးဖို့ဆိုတော့ဖြောင့်မတ်ခြင်းတရားထဲမှာကောင်းတဲ့အကျင့်လေးတွေကိုကျင့်လေဖို့ကျင့်ဖို့ဘုရားသခင်ကအလိုတော်ရှိတယ်ဟဲ့နော်တကယ်တို့တွေကိုကယ်တင်ခြင်းပေးထားတယ်ဆိုတာကငရဲလွတ်ဖို့တခုတည်းမဟုတ်ပါဘူးနော်ကောင်းတဲ့ဘက်မှာအကျင့်ဘက်မှာစိတ်အားကြီးပြီးတော့ဖြောင့်မတ်ခြင်းတရားဘက်မှာပြည့်ပြည့်သားသားယက်တည်ဖို့ဖြောင့်မတ်ခြင်းတရားနဲ့နော်stand လုပ်ဖို့ကျမ်းစကားလေးကတော့ယောမမှာတော့ဖြောင့်မတ်ခြင်းတရား၌ဖြောင့်မတ်ခြင်းတရားရဲ့ကျွန်ဖြစ်တယ်လို့ပြောတာကျွန်ဆိုတာကတော့ပြောချင်တာဖြောင့်မတ်ခြင်းတရားရဲ့နော်ဒီတုံတင်လမ်းညွှန်မှုအတိုင်းပဲပေါ့နီလန်အတိုင်းပဲအသက်ရှင်ဖို့လို့ဆိုလိုတာပါအဲ့တော့နှစ်ခုရှိတာပေါ့နော်အပြစ်တကူကလွတ်ဖို့ခတ်သိမ်းသောဒုစရိုက်မှာရွေးနှုတ်တယ်ကဲတင်တယ်ပြီးတော့မှကောင်းတဲ့အကျင့်လေးမှာစိတ်အားထက်သန်မှုရှိဖို့ရန်အတွက်ကိုစွန့်ကြဲတယ်နော်ပိုင်ထိတ်တော်မူသောအမျိုးတို့ဆိုဒီနေ့ဖခင်နဲ့ပတ်သက်တဲ့ခံစားပိုင်ခွင့်တွေရယူပိုင်ခွင့်တွေနော်အဲ့ဒါဘုရားခင်ပြင်ဆင်ပေးထားတယ်ဒီနေ့နှုတ်ကပတ်တော်ခုနပြောတယ်ဒီနေ့ထိတိုင်အောင်နှုတ်ကပတ်တော်ကြားရတယ်သင်ရတယ်ဘုရားခင်တို့တွေကိုဒီအပတ်တိုင်းပေါ့နော်ဒီနေရာလေးမှာတို့တွေကိုဘုရားသခင်ကနှုတ်ကပတ်တော်နဲ့တုံ့တင်ပေးနေတာဒါဘုရားချစ်တာပဲနော်တို့တွေဘလောက်ချစ်လဲဒါဘုရားဘလောက်တို့တွေပေါ်မှာပြုစုပြီးတော့ဟလာအကောင်းဆုံးပြင်ဆင်ပေးနေတယ်လေမဆာနေတယ်လေဆိုတာကိုတတ်သိထင်ရှားပါတယ်နော်ဒါကြောင့်ပထမဆုံးခေါင်းစဉ်လေးကိုနော်ပြောရမယ်ဆိုရင်ခေါင်းစဉ်နှစ်ခုပေးထားတယ်လေပထမခေါင်းစဉ်ကတော့renew heart ဒီစိတ်လုံးအသစ်ပြုပြင်ဖို့လိုတာနော်လူရဲ့စိတ်လုံးအသစ်ပြုပြင်မှာဖြောင့်မတ်ခြင်းတရားလိုက်နိုင်မှာဖြစ်တဲ့အတွက်ကြောင့်နော် renew heart from doctrine of righteousness doctrine of righteousness doctrine ဆိုတာတော့ခုနခံယူချက်တွေဩဝါဒလို့ပြောတဲ့အခါမှာခံယူချက်တို့နီလန်တို့နော်အတိတရားဒါ doctrine ပေါ့ doctrine of righteousness ဖြောင့်မတ်ခြင်းတရားရဲ့ခံယူချက်ထဲမှာရှိတဲ့ဖြောင့်မတ်ခြင်းတရားရဲ့ခံယူချက်ထဲမှာရယူနိုင်မှုဘာပြီးထားလဲဆိုတော့စိတ်လုံးအသစ်ပြုပြင်မှုလေနော်စိတ်လုံးအသစ်ပြုပြင်မှုလေနော်ဖြောင့်မတ်ခြင်းတရားရဲ့ခံယူချက်ထဲမှာရရှိတော့ရယူနိုင်တော့ဗာလဲစိတ်လုံးအသစ်ပြုပြင်မှုနော် renew heart ဆိုတာလေစိတ်လုံးအသစ်ပြုပြင်မှုကျမ်းပိုက်ကလေးကြည့်ရအောင်နော်ကျမ်းပိုက်ကလေးကတော့ဟေဘရဲခန်းကြီး30အငယ်16 19ဖတ်ကြည့်အောင်စိတ်လုံးအသစ်ပြုပြင်မှုနဲ့ပတ်သက်ပြီးတော့နော်ကိုရောကလမ်းညွှန်ထားတာဟေဘရဲ30အငယ်16 19ဟေဘရဲ30အငယ်16 19နောင်ကာလအခါသူတို့၌ငါပေးသောပဋိညာဉ်တရားဟုမူကားငါထာဝရဘုရားသည်ငါပညတ်တို့ကိုသူတို့နှလုံးထဲမှပေးသွင်းမည်သူတို့စိတ်ဝိညာဉ်၏
အပေါ်မှာရေးထားမည်ဟုထက်ကမိန့်တော်မူပြီးမှတဖန်တုံသူတို့ပြစ်မှားခြင်းလွန်ကျူးခြင်းအမျိုးမျိုးကိုငါမအောက်မေ့ပဲနေမည်ဟုလာသည် ဖျားသခင်ကလွန်ကျူးခြင်းအပြစ်တွေကိုမအောက်မေ့ဘူးတဲ့နော်ခွင့်လွှတ်ခြင်းနည်းလမ်းကိုပြောတာမအောက်မေ့တော့ဘူးဆိုခွင့်လွှတ်လိုက်တာနော်တချို့အခြေအနေတွေမှာမင်းတို့လွန်ကျူးခြင်းအပြစ်များအောက်မေ့မယ်လို့ပြောတာရှိတယ်နော်မင်းတို့ရဲ့လွန်ကျူးခြင်းအပြစ်များကိုဘုရားသခင်ကြီးမှတ်တော်မူမယ်ဆိုတာရှိတယ်ဒီခြေအနေလေးမှာတော့နော်တင်တို့ရဲ့လွန်ကျူးခြင်းအပြစ်များကိုမအောင်မေပဲနေမယ်မမှတ်ထားတော့ခွင့်လွှတ်လိုက်မယ်ဘုရားသခင်ခွင့်လွှတ်ခြင်းနည်းလမ်းခံစားရတာခွင့်လွှတ်ခြင်းနည်းဒါဖြောင့်မတ်ခြင်းတရားထဲမှာရှိတဲ့ခွင့်လွှတ်ခြင်းနည်းလမ်းပဲဒါနော်ဖြောင့်မတ်ခြင်းတရားထဲမှာရှိတဲ့ခွင့်လွှတ်ခြင်းနည်းလမ်း the doctrine of the law ပဲနော် righteousness ပဲနော် the doctrine of righteousness ပဲဖြောင့်မတ်ခြင်းတရားထဲမှာရှိတဲ့ခွင့်လွှတ်ခြင်းနည်းလမ်းဘယ်လိုအားဖြင့်ရတယ်လဲတဲ့ငါဒီတဲ့သူတို့ရဲ့စိတ်နှလုံးထဲမှာနှုတ်ကပတ်တော်ပေးသမယ်တဲ့စိတ်ဝိညာဉ်ပေါ်မှာလည်းရေးထားမယ်တဲ့ဘုရားသခင်ရဲ့နှုတ်ကပတ်တော်ပြည့်ညတ်စကားလေးတွေနော်ဘုရားရဲ့လမ်းညွှန်ချက်ကလေးတွေကိုစိတ်လုံးထဲမှာထည့်သွင်းပေးလိုက်တယ်ခုနပြောတဲ့စိတ်နှလုံးအသစ်ဖြစ်သွားပြီပေါ့နော်စိတ်လုံးအသစ်ထဲမှာနှုတ်ကပတ်တော်ထည့်လို့ရတယ်စိတ်လုံးအဟောင်းထဲမှာထည့်လို့မရဘူးလေနော် so renew heart ဖြစ်ဖို့လိုတာစိတ်လုံးအသစ်ဘုရားရဲ့ပြုပြင်မှုကိုခံယူတဲ့စိတ်လုံး teachable heart ရှိဖို့တော့လိုတယ်စိတ်လုံးအသစ်ထဲမှာနှုတ်ကပတ်တော်ထည့်ပြီးမယ်စိတ်ဝိညာဉ်ပေါ်မှာလည်းရေးထားမယ်နော်ဘုရားသခင်ရဲ့စိတ်လုံးအသစ်ပြုပြင်မှုခံစားရတဲ့သူရဲ့အသက်တာမှာဘုရားသခင်ကခွင့်လွှတ်ခြင်းနည်းလမ်းကိုပြင်ဆင်ပေးထားတယ်အဲ့ဒါနဲ့နေတဲ့အရာတစ်ခုဖြစ်တယ်နော်ဆိုတော့ကိုယ့်ရဲ့အကျင့်အားဖြင့်ပြည့်ညတ်တရားရဲ့အကျင့်အားဖြင့်နော်တို့တွေမလိုက်လျှောက်နိုင်ဘူးမပြည့်စုံနိုင်ဘူးနော်တို့တွေအပြစ်ထဲမှာခဏခဏနော်ပြန်ကြတယ်မယုံထွက်နိုင်တဲ့အခြေအနေတွေကနေပြီးတော့မှလွတ်မြောက်ဖို့နည်းလမ်းကပါလေဖြောင့်မတ်ခြင်းတရားအဲ့ဖြောင့်မတ်ခြင်းတရားဆိုတာ renew heart ပဲစိတ်လုံးအသစ်ပြုပြင်မှုခံစားရတဲ့သူတစ်ယောက်ကဘုရားသခင်ကခွင့်လွှတ်ခြင်းနည်းလမ်းကိုပေးလိုက်တယ်လွန်ကျူးတဲ့အဖြစ်ဒုစရိုက်အမျိုးမျိုးကိုနော်မအောင်မေပဲနေမယ်မမှတ်ထားတော့ဒါခရစ်တော်ရဲ့တမန်တရားနည်းလမ်းပဲဖြစ်တယ်နော်ဒါဘုရားနည်းလမ်းတစ်ခုပဲဒါလောကီနည်းလမ်းနဲ့မဆိုင်ဘူးလောကီအတွေးအခေါ်နဲ့သွားပြီးတော့တွက်လို့မရဘူးဘုရားဂတိစကားနဲ့ပဲဆိုင်တယ်ဘုရားရဲ့တမန်တရားနည်းလမ်းကနော်အထူးပေါ့နော်ဘယ်သူတွေအတွက်လဲဆိုတော့စိတ်လုံးအသစ်ပြုပြင်မှုခံယူတဲ့သူတွေပေါ်မှာဒါဖြောင့်မခြင်းတရားပေးထားတဲ့ဆိုတာဒီ renew heart ရဖို့ပဲအဲ့ဒီအရာလေးကိုပြောချင်တာဒီဓမ္မသစ်မှာမဟုတ်ဘူးလေဒီနောင်ကာလတွင်ဆိုတာတော့အခုဓမ္မသစ်ပြောတာနော်နောင်ကာလတွင်ဆိုတဲ့ခုနဟေဘရဲ30ကဒီချိန်ကာလကိုညွှန်းတာဒါပေမဲ့ဟုတ်နောင်ကာလမဟုတ်ဘူးအတိတ်ကာလတုန်းကလည်းရှိခဲ့တာပဲယေစီဂျီလာ17မှာဆိုရင်လည်းငယ်19 20မှာဆိုရင်သူကဟိုတင်တို့ရဲ့နော်ကြောက်နှလုံးကိုထုတ်ပြီးတော့အသားနှလုံးကိုပေးမယ်နော်ညီညွတ်သောစိတ်သဘောတင်တို့ထဲမှာပေးသွင်းမယ်ဟဲ့လားတင်တို့ကငါ့လူဖြစ်ကြလိမ့်မယ်အဲ့လိုပြောတာဆိုတော့ဒီဆက်စုပ်ရွှေရှာပွဲသောအကျင့်တွေကိုကျင့်မယ်ဆိုရင်တော့တဲ့နော်စိတ်လုံးအဖြစ်နော်ဆက်စုပ်ရွှေရှာပွဲသောအကျင့်တွေကိုကျင့်မယ်ဆိုလို့ရှိရင်တော့ဘုရားသခင်ကတင်တို့အပြစ်ကိုစီရင်မယ်ခွင့်မလွတ်ဘူးခွင့်လွတ်ခြင်းနည်းလမ်းမရှိဘူးအဲ့ဒီမှာတော့တွေ့ရတယ်နော်ဆိုတော့အသားနှလုံးပေးမယ်ဆိုတော့ဘုရားလုပ်ပေးပါတယ်အသားနှလုံးဆိုခံစားချက်ပေါ့ sense ပေါ့နော်ဘုရားနဲ့ပတ်သက်တဲ့အသားနှလုံးဆိုတာဘုရားနဲ့ပတ်သက်တဲ့အရာမှာစာငတ်မှုရှိတယ်ဘုရားနဲ့ပတ်သက်တဲ့အရာမှာစန္ဒနော်ရှိတယ်အသားနှလုံးဆိုတာဘုရားနဲ့ပတ်သက်တဲ့နော်ခံစားချက်တွေရှိတယ်နော်ခံစားမှုလေးတွေရှိတယ် feeling ရှိတယ် sense ရှိတယ်နော်စာငတ်မှုဆိုတဲ့ရှိတယ်နော်အသက်ရှင်ဒီ
sense လေးဝင်လာတာပါပဲเนาะ so ဝိညာဉ်စန္ဒလို့ဝိညာဉ်စန္ဒ spiritual willing လို့ခြုံပြီးတော့ပြောလို့ရပါတယ်เนาะဆိုတော့ဒီအသက်တော်စိတ်နှလုံးဘုရားသခင်ပြင်ဆင်ပေးတယ်အဲ့ဒါဘုရားသခင်ကလုပ်ပြီးမှရတာကြောက်နှလုံးကိုထုတ်ပြီးတော့အသားနှလုံးထည့်ပြီးတယ်ဆိုတဲ့အခါကျတော့လေဒီဘုရားစကားနားမထောင်တဲ့နှလုံးသားကြောက်နှလုံးပဲမာကျောတယ် senseless ဖြစ်နေခံစားချက်မရှိဘူးလေနော်အဲ့တော့နားမထောင်တတ်တဲ့စိတ်သဘောတွေဖယ်လိုက်ပြီးတော့ဘုရားစကားကိုနားထောင်နိုင်တဲ့အသားနှလုံး renew လုပ်ပြီးတယ်အဲ့လို renew လုပ်ပြီးတဲ့သူကိုတဲ့နော်အပြစ်ဘလောက်ပဲလုပ်လို့ဘုရားသခင်ကလုပ်ခဲ့ပြီးမြဲပဲဖြစ်ခဲ့ပြီးမြဲအပြစ်ရှိခဲ့ပြီးမြဲခွင့်လွှတ်လိုက်တယ်မအောင်မိပဲနေတယ်ဒါပေမဲ့နော်ဆက်ဆုပ်ရွှရှာပွေသောအကျင့်တို့ကိုစိတ်လုံးအဖြစ်ကျူးလွန်တဲ့သူကျူးလွန်ရင်တော့ renew heart မလုပ်တဲ့သူပေါ့သူပြကြောက်နှလုံးမာကြောတဲ့ဘုရားစကားနားမထောင်တဲ့စိတ်နှလုံးရှိတဲ့သူပြောတာအဲ့ဒါဆိုရင်တော့ဘုရားသခင်ရဲ့ဆုံးမခြင်းကသူ့ရဲ့အပေါ်မှာတည်တယ်လို့ပြောထားပါတယ်ဒါကြောင့် renew heart အရေးကြီးပါတယ်ဒီနေ့ဖြောင်းမခြင်းတရားထဲမှာအကျွတ်ခံမှုပြောချင်တယ်ဖြောင်းမခြင်းတရားထဲမှာအသက်ရှင်မှုစိတ်လုံးအသက်ပြုပြမှုခံယူဖို့လိုတယ်ပြုပြပြမှာဘုရားသခင်ဘာနဲ့ပြုပြပြမှာလဲနှုတ်ကပတ်တော်နဲ့ပြုပြပြမှာဘုရားနှုတ်ကပတ်တော်ကြာရင်နှုတ်ကပတ်တော်တကူရှိတယ်နှုတ်ကပတ်တော်နဲ့ကိုယ့်ရဲ့စိတ်လုံးကိုဘုရားသခင်ကနော်ပြုပြနေဘုရားကိုယ်တိုင်လုပ်ပြီးတာအဲ့ဒါတကူတော်ရဲ့မာစာမှုတက်တည်ပဲနော်အဲ့လိုတက်တည်လုပ်ပြီးလိုက်တဲ့အခါကျတော့ဘုရားနဲ့ပတ်သက်တဲ့အရာမှာစိတ်အားထက်သန်မှုလေးတွေရှိလာတယ်ဟလားကောင်းသောအကျင့်၌စိတ်အားထက်သန်စေခြင်းကဆိုတာနော်အခြေပြုကျမ်းပိုင်တိတုနှစ်မှာပြောထားသလိုကောင်းတဲ့အရာကိုလုပ်ဖို့စိတ်ပါလက်ပါနှုတ်မရှိတော့ညင်းငွေတယ်ပြင်းကြီးတယ်ပြည့်ညက်တရားရဲ့လေးဒလိထုံးစံပြည့်ညက်တရားရဲ့အကျင့်ထဲမှာနော်ကောင်းတဲ့အရာလေးတွေလုပ်ရတဲ့ခါကျတော့အရာပြင်းညင်းငွေစရာရှိတယ်နော်ဒါပေမဲ့ဝိညာဉ်တော်တရားဆိုတဲ့ဒီဘုရားသခင်ရဲ့နှုတ်ကပတ်တော်အသစ်ပြည့်ပြည့်မှုခံစားရတဲ့အခါကျတော့မပြင်းတော့စိတ်ပါလက်ပါနော်ဘုရားနဲ့ပတ်သက်တဲ့အရာလုပ်ရတာကဂျင်းနဲ့တွေ့ထားတဲ့ example လေးကတော့ဒီအဖက်ခန်းကြီး၄အငယ်21ကနေ24ထိဖတ်ကြည့်အောင်အဖက်ခန်းကြီး၄အငယ်21မှ24အထက်ကကျင်လေကြသည်အရာမှာလှည့်ပြားတတ်သောလောဘစိတ်တို့ဖြင့်ပုတ်ပြတ်သောလူဟောင်းကိုချွတ်ပယ်၍စိတ်နှလုံးသဘောတစ်ကိုရပြီးနှင့်မှန်သောဖြောင့်မတ်ခြင်းတန်ရှင်းခြင်းပါရမီအားဖြင့်ဘုရားသခင်နှင့်အတူအမျှဖန်ဆင်းသောလူတစ်ကိုယူတင်ဝတ်ဆောင်မည်အကြောင်းခရစ်တော်၏စကားကိုကြားနာကြသည်ဖြစ်၍ယေရှု၌တမန်တရားရှိသည့်အညီထိုသခင်ထံ၌နီးခံကြပြီတည်းဖြောင့်မတ်ခြင်းတရားရဲ့သွတ်သွမှုလေးတွေဖြောင့်မတ်ခြင်းတရားမှာနော်နီလန်းလေးတွေအများကြီးရှိတယ်ဖြောင့်မတ်ခြင်းတရားနီလန်းလေးတွေထဲမှာဖြောင့်မတ်ခြင်းတရားနဲ့ဆိုင်တဲ့ဩဝါဒထဲမှာနော် the doctrine of righteousness ဖြောင့်မတ်ခြင်းတရားရဲ့ဩဝါဒထဲမှာဒီနေ့နှုတ်ကပတ်တော်ရဲ့လမ်းညွှန်မှုလေးတွေတို့ရရှိတယ်နားထောင်ရတယ်နော်ခရစ်တော်ရဲ့တရားကိုသင်ရတယ်သင်ရတဲ့အခါမှာတဲ့ဘာရလာလဲဆိုတော့နော်အသစ်သောစိတ်လုံးစိတ်သဘောစိတ်လုံးအသစ်ကိုရပြီးလျင် renew heart စိတ်လုံးအသစ်ရလာတယ်နော်အသားနှလုံးရလာတယ်ကြောက်နှလုံးရှိတော့ကြောက်နှုတ်ဖျားဖယ်ပေးတယ်ပြုပြင်ပေးတယ်ဆိုတော့စိတ်သဘောတစ်စိတ်နှလုံးတစ်ကိုရပြီးလျင်မှန်သောဖြောင့်မတ်ခြင်းတန်ရှင်းခြင်းပါရမီအားဖြင့်တဲ့နော်ဘုရားသခင်နဲ့အတူအမျှလူသစ်အသက်တော့အသက်တာနဲ့ကျင်လည်ဖို့လူသစ်နော်ဆိုတော့အသက်တာဟောင်းကတော့ခုနပြောတဲ့ဟိုလူဟောင်းရဲ့အမှုကျင့်တွေကတော့ခုနော်ဒီရှိပြီးသားပဲလေချွတ်ပယ်၍ဆိုရှိတယ်လူဟောင်းရဲ့အမှုကျင့်တွေကိုတော့ချစ်ချစ်ဝေးမပြောတော့လေတည်ပြီးသားပဲလူဟောင်းရဲ့အမှုအကျင့်တွေကိုဖယ်ရှားလိုက်တာချွတ်ပယ်တယ်ဆိုတော့ဒီ dress ကိုချွတ်လိုက်တာနော်လူသစ်ကိုယူတင်ဝတ်ဆောင်ဖို့ဆိုတော့ကိုယ့်ရဲ့ဆက်ပြီးတော့ရှင်သန်ရတဲ့အသက်တာဟာတန်ရှင်းခြင်းအသေးလေးနဲ့တန်ရှင်းခြင်းပါရမီလို့သုံးထားတယ်ပါရမီဆိုဘုရားပြတာနော်
ဖြောင်းမချင်းတရားထဲမှာနှုတ်ကပတ်တော်ရဲ့သွန်သင်မှုလေးကိုနားထောင်ရတဲ့အတွက်ကြောင့်မလို့တန်ရှင်းခြင်းအတည်လေးကတဖြည်းဖြည်းနော်ပေါ်ထွက်လာတယ်တန်ရှင်းခြင်းအတည်လေးနဲ့ဒီအသက်တော်အသက်တာမှာ stand လုပ်နိုင်တယ်ရက်တည်နိုင်တယ်ဒါနှုတ်ကပတ်တော်ရဲ့သွန်သင်မှုကိုနားထောင်မှုလိုတယ်နော်နားထောင်မှုလိုတယ်ထိုသခင်၌တမန်တရားရှိသည်နှင့်နော်ထိုတရား၌နီးခံကြားပြီးတည်းနီးခံတယ်ဖခင်ရဲ့နီလန်ခရစ်တော်ရဲ့တမန်တရားနီလန်တိုင်းတို့တွေဒီနေ့သွန်သင်ရတယ်သွန်သင်ခံယူရတယ်ဒီဖြောင့်မခြင်းတရားရဲ့ဩဝါဒခံယူချက်ကလေးတွေနီလန်လေးတွေတို့ကြားရတဲ့အခါမှာတို့စိတ်လုံးအသစ်ဖြစ်လာတယ်ဖြောင့်မခြင်းတရားမှာနော်တီတီဂျီဂျီ stand လုပ်တဲ့အတွက်ကြောင့်တန်ရှင်းခြင်းအသည့်လေးနဲ့ဆိုအပြစ်တင်လို့မရဘူးပေါ့ကိုယ်သူများအပြစ်ထောက်လို့မရဘူးကိုယ့်ရဲ့အသက်ရှင်မှုမှာသူများဘာမှအပြစ်ပြောလို့မရဘူးတန်ရှင်းခြင်းအသည့်လေးနဲ့နော်လောကကြီးကတော့ဘလောက်ပဲစိုးညစ်ပေါ့နော်စိုးညစ်ပါစေဖခင်တကယ်စိတ်လုံးတန်ရှင်းမှုကိုအတွင်းထဲကနေပြီးတော့တန့်သွားတဲ့အခါကျတော့အပြစ်ပဲလည်းတန့်သွားတာပဲပြောတာတွေလည်းတန့်သွားတယ်လုပ်တာတွေလည်းတန့်သွားတယ်နော်သူများကြည့်လိုက်လို့ရှိရင်နော်တန်ရှင်းတဲ့အပြောအဆိုတန်ရှင်းတဲ့အပြုမှုအနေထိုင်နော်ညစ်ပုံညစ်ပတ်တင်မှာအသက်မရှင်တော့ဘူးချွတ်ပင်လိုက်တယ်နော်လူဟောင်းရဲ့ကိုချွတ်ပင်တယ်ဆိုတော့ဒါအိဖက်အသင်းတော်ကိုတိုက်တွန်းတဲ့နှုတ်ကပတ်တော်ဖြစ်တယ်နော်အိဖက်အသင်းတော်အားလုံးသိတဲ့အတိုင်းပဲဗျာဒိတ်မှာဆိုပထမဆုံးဗျာဒိတ်နှစ်မှာဆိုနော်သူတို့ကြိုးစားတယ်တမန်တရားကိုလည်းမမှန်ကန်ကန်ပိုင်းခြားတတ်တယ်နော်တကယ်ပဲသူတို့ခန္တီပါရမီတီးခံနိုင်တယ်ခရစ်တော်နဲ့ပတ်သက်လို့ဆင်းရဲခံတယ်နော်ဒါပေမဲ့အပြစ်တင်စရာလေးတစ်ခုရှိခဲ့တယ်တဲ့အဲဒါရှေးဥမြစ်တာရော့သွားတာဖះကိုချစ်တဲ့စိတ်ရော့သွားတဲ့အခါမှာရွေးလျော်သွားတဲ့အခါမှာနော်အဲ့ဒီဘုရားသခင်ဟာနောင်တရဖို့ပြောတယ်အိဖက်အသင်းတော်ဒီအိဖက်ခန်းကြီး၄ဟာအိဖက်အသင်းတော်ပြောတဲ့စာပါဒါကြောင့်နှုတ်ကပတ်တော်နဲ့အသက်တာကိုမစစ်ဆေးဘူးစိတ်လုံးအသက်ပြုတ်ပြမှုကိုမခံယူတဲ့အခါကျတော့ဘုရားရဲ့ချစ်ချင်းမေတ္တာရွေးလျော်သွားတာဖြစ်တယ်ဘုရားရဲ့မေတ္တာကအလိုလျောက်တော့ရမလာဘူးနော်နှုတ်ကပတ်တော်စိတ်လုံးထဲမှာနားထောင်တဲ့အခါမှာဘုရားသခင်ပြီးတဲ့အားကြီးသောချစ်ချင်းမေတ္တာနဲ့နော်တယောက်နဲ့တယောက်ချစ်နိုင်တယ်လို့ပေတရုမှာရေးထားတယ်လीနော်ပေတရု1မှာအဲ့တော့နှုတ်ကပတ်တော်စိတ်လုံးထဲမှာနားထောင်နေဆိုဆင်ခြင်အောင်မေးပြီးနှုတ်ကပတ်တော်စစ်ဆေးမှုကိုရယူမှ तू ဟာစစ်မှန်တဲ့ဘုရားရဲ့မြတ်တာအထဲထဲကနေပြီးတော့ညှိုးလောင်ခြင်းခံရတာရှေးဦးမြတ်တာရော့သွားတယ်အိဖက်အသင်းတော်ကိုဒီစာလေးကိုရေးလိုက်တာဖြစ်တယ်ဒါကြောင့်ခရစ်တော်၌နီးခံတဲ့အခါမှာစိတ်လုံးအသက်ရလာမယ်ပြီးရင်စင်ကြယ်တဲ့စိတ်တန်ရှင်းတဲ့စိတ်နဲ့ဒီအသက်တော်အသက်တာ၌ရှင်တန်ရလိမ့်မယ်လို့လမ်းညွှန်ထားတာဖြစ်ပါတယ်ဒါဖြောင့်မတ်ခြင်းတရားထဲမှာအသက်ရှင်ဖို့ဆိုတာကဖခင်ကိုချစ်တဲ့စိတ်နဲ့နော်နှုတ်ကပတ်တော်ပေးတဲ့စိတ်အားထက်သန်မှုလေးနဲ့နာခံရတာဖြစ်တယ်နာခံရတာဖြစ်တယ်အဲကြောင့်ဒီပထမခေါင်းစဉ်လေးကတော့ဟလာ renew heart from doctrine of righteousness ဖြောင့်မတ်ခြင်းတရားတဲမှာရရှိတော့နော်စိတ်လုံးအသက်ပြုပြင်ဖို့ရယူဖို့လူချောင်းပေါ့နော်ဒုတိယခေါင်းစဉ်လေးကတော့ spiritual zeal to good works ဆိုတော့ကောင်းတဲ့အကျင့်ကိုကျင့်ရန်ဝိညာဉ်စိတ်အားထက်သန်မှုနော်ကောင်းတဲ့အရာကိုကျင့်ဖို့ဝိညာဉ်စိတ်အားထက်သန်မှု zeal spiritual zeal ဆိုတာစိတ်အားထက်သန်မှုစေတနာစိတ်နဲ့နော်လှုပ်ဆောင်တဲ့အရာဖြစ်တယ်ဝိညာဉ်ရေးရာမှာစိတ်အားထက်သန်မှုရှိတယ်စေတနာစိတ်နဲ့နော်ကောင်းတဲ့အရာလေးတွေကိုလေ့ကျင့်ဖို့ဆိုတော့ကောင်းတဲ့အရာလုပ်တဲ့အခါမှာလေကိုယ်စိတ်ကူးလေးနဲ့ပေါ့နော်ဒါကောင်းလို့ရာလေးတွေကိုလုပ်ဖို့မဟုတ်ဘူးကိုယ်ခွန်အားအစွမ်းနဲ့လည်းလုပ်ဖို့တော့မဟုတ်ဘူးနော်လောကီနီလန်းနဲ့မဟုတ်ဘူးဖျားနီလန်းနဲ့လုပ်ရတာဖြစ်တယ်ကောင်းတဲ့အကျင့်နော်ဖြောင့်မတ်ခြင်းတရားထဲမှာရှိတဲ့ကောင်းသောအကျင့်ဟာဒီဝိညာဉ်စိတ်အားထက်သန်မှုဘုရားသခင်ကအထဲထဲကနေပြီးတော့မှနှိုးဆော်တဲ့နော်အသက်ပြုပြင်ပေးတဲ့နော်စန္ဒာနဲ့လောက်ရတာဝိညာဉ်စန္ဒာနဲ့လောက်ရတာဖြစ်တယ်အဲ့ဒါက
ဖြောင့်မတ်ခြင်းတရားရဲ့အကျင့်ဖြစ်တယ်နော်ဒါကြောင့်ပထမဆုံးရွေးချယ်ထားတဲ့ကျမ်းပိုက်ကလေးကတော့ဒီဖိလိပ္ပိခန်းကြီး2အငယ်7-13ပေါ့ဖိလိပ္ပိခန်းကြီး2အငယ်7-13ဖတ်ကြည့်အောင် တို့ဖြစ်၍ငါချစ်သူတို့တင်တို့သည်ငါမျက်မှောက်၌နားထောင်သည်သာမကမျက်ကွယ်၌လည်းအစဉ်နားထောင်ကြသည်နှင့်အညီကြောက်ရွံ့တုန်လှုပ်သောစိတ်နှင့်ကိုကဲ့တင်ခြင်းကကိုယ်တိုင်ကြိုးစားအားထုတ်ကြလော့ကြောင့်မူကားတင်တို့သည်အလိုရှိစေခြင်းက၎င်းအချင်းချင်းစေခြင်းက၎င်းတင်တို့အထည်၌စေတနာတော်အဖြစ်ပြုပြင်တော်မူသောသူကဖျားခင်ပေသည် ဒီနာခံခြင်းဆိုတဲ့ဝိညာဉ်စန္ဒကိုလေ့ကျင့်ရတာပဲ respect to God နော် respect to others ဒီမျက်ပေါက်နဲ့နားထောင်သည်နာမကမျက်ကွယ်၌လည်းနားထောင်သည်နဲ့အညီဆိုတာရှေ့မှာတစ်မျိုးနောက်မှာတစ်မျိုးမဟုတ်ဘူးနော်ဟိုရှေ့မှာလည်းနားထောင်တယ်ကွယ်ရမှာလည်းနားထောင်တယ်တဲ့နော်ဆိုအဲ့နားခံခြင်းနားခံတတ်တဲ့စန္ဒလေးကိုဝိညာဉ်စန္ဒလေးကိုလေ့ကျင့် exercise လုပ်ရတာနာခံခြင်းကိုလေ့ကျင့်တဲ့အခါမှာဘာနဲ့တူလဲဆိုတော့ကိုကဲ့တင်ရရောက်တယ်ကိုကဲ့တင်ခြင်းကကိုယ်တိုင်ကြိုးစားအားထုတ်ဖို့ striving spiritual striving လုပ်ဖို့လိုတယ်အားထုတ်ရတယ်နော်ဟဲ့လားနောက်ဆက်တွေအများကြီးရှိမှာပေါ့ဘာသာရေးနောက်ဆက်တွေလည်းမျိုးမျိုးရှိတယ်လူမှုရေးနောက်ဆက်တွေလည်းရှိတယ်ကိုဝิญဉ်ရေးရမှာခံယူရမယ့်အချိန်မှာလူမှုရေးကူညီမဆားမှုတွေဝင်လာလို့ရှိရင်ဟဲ့လားမဖြစ်မနေပေါ့နော်ကြောက်ရတဲ့သဘောရှိတယ်အဲ့ဒါကိုကြောက်အောင်မဟုတ်ဘူးဖះကိုကြောက်အောင်နော်ဘုရားနဲ့ပတ်သက်တဲ့အရာမှာလစ်ဟာသွားမှာဘုရားသခင်နဲ့ပတ်သက်တဲ့အရာမှာတစ္ဆာပြတ်သွားမှာပြက်ကွက်သွားမှာသူကြောက်ရမှာကြောက်ယူတည်တဲ့စိတ်နဲ့အားထုတ်ရမှာတဲ့နော်ဆိုတော့ဒါလေးတွေလည်းဒါလေ့ကျင့်ရမှာ exercise နော်ဆိုတော့ဒါလူမှုရေးအနောက်ရှက်တွေလည်းရှိသလိုဘာသာရေးအနောက်ရှက်တွေလည်းရှိတယ်တဲ့နော်အဲကြောင့်မလို့ဒီဝိညာဉ်စန္ဒလေးနဲ့ဖះပြုပြင်တဲ့အလိုရှိစေခြင်းကလည်းကောင်းအကျင့်ကြစေခြင်းကလည်းကောင်းအကျင့်ဆိုတာကောင်းတဲ့အရာလေးလို့ပို့ good works စေတနာတော်အဖြစ်ပြုပြင်တော့ဖះသခင်အထဲရရနဲ့ပြုပြင်ပေးတဲ့စိတ်လုံး renew နော်ဖះသခင်ကပြုပြင်ပေးတဲ့စိတ်သဘောအသစ်နဲ့ဖះပေးတဲ့ဝိညာဉ်စန္ဒနဲ့ကြိုးစားအားထုတ်ရတာအဲ့ဝိညာဉ်စန္ဒဆိုတာဘာလဲနာခံခြင်းပဲနော်ဖះစကားနားထောင်ဖို့ပဲဖြစ်တယ်ဆိုတော့ကိုဒီနေ့နားလည်ရတယ် example လေးကတော့တိတုခန်းကြီး3အငယ်8ကိုဤစကားသည်သစ္စာစကားဖြစ်၏ဖျားသခင်ကိုယုံကြည်သောသူတို့သည်ကောင်းသောအကျင့်တို့ကိုအမြဲကျင့်အံ့သောငါတတိပြုရကြမည်အကြောင်းတင်သည်ဤအရာများကိုစ조사၍ဟောပြောစေခြင်းကငါအလိုရှိ၏ထိုအကျင့်တို့သည်ကောင်းသည့်သာမကလူတို့၏အကျိုးကိုပြုစုတတ်သောအကျင့်ဖြစ်ကြ၏မိုက်မဲသောပု္ပ္ပာအမေတို့ကို၎င်းဆွေစဉ်မျိုးဆက်စရင်တို့ကို၎င်းပြည့်ညက်တရားကြောင့်ရန်တွေ့ခြင်းတိုက်လန့်ခြင်းတို့ကို၎င်းရှောင်လော့အကြောင်းမူကားထိုအရာတို့သည်အကျိုးမရှိအချင်းဤတသက်ဖြစ်ကြ၏ရပြီ thank you အဲ့တော့ဒီဤစကားဒီတစ္ဆာစကားဆိုတာဒီတိတုခန်းကြီး3ပေါ့နော်တိကနေစဖတ်ခြင်းအဲ့မှာသူကအများကြီးတော်တင်လာတာဟုတ်မင်းအုပ်စုမှုကိုဝင်ခံဖို့အာဏာစက်ရဲ့အုပ်စုမှုကိုဝင်ခံဖို့နူးညံ့တင်ဝိဇာနေဖို့တရားကြောင့်မကဲရဲဖို့ဟလာအပြစ်မတင်ဖို့မညူစုဖို့မနာလိုတာတွေမဖြစ်ဖို့အစုံပေါ့သူကပြောလာတာလေနော်နောက်ဒီပု္ပ္ပာအမေတွေနဲ့မဆွေးနွေးဖို့တရားနဲ့တရားဟလာမတိုက်ခိုက်ဖို့ရံမတွေ့ဖို့နော်ဒီပြည့်ညက်တရားနဲ့ပတ်သက်လို့เนาะဆွေးနွေးငင်းကုန်တာတွေမလုံးနဲ့ရံမတွေးနဲ့တယောက်တယောက်ကို fight ကြတယ်မလားတယောက်တယောက်ဖဲ့ကြတာကိုကပိုတိကိုတက်ဆိုရင်တင်းနေပါကိုကပို့ပြီးတော့ဟိုเนาะအမြင်လေးတွေရှိလာတဲ့အခါမှာလေတယောက်တယောက်ဖဲ့တာတို့ကြိုက်စားတာတို့เนาะရန်တွေ့တာတို့ fight လုပ်တာတို့ဆိုအဲ့ဒီຢာလေးတွေမလုံးနဲ့တဲ့เนาะဆွေစဉ်မျိုးဆက်စီးနေတယ်ဒါတွေကမလုပ်နဲ့အဲ့ဒါတွေကိုမလုပ်ဖြစ်နေတဲ့ကောင်းတဲ့အကျင့်ကိုအမြဲကျင့်ဖို့လိုတယ်တဲ့နော်ဘုရားသခင်ရဲ့သားသမီးတွေကကောင်းတဲ့အကျင့်ကိုအမြဲကျင့်ဖို့တိတုကိုတမန်ရှင်ပေါ်လူကလမ်းညွှန်ထားတာဖြစ်ပါတယ်ဒါကြောင့် spiritual zeal to good works ဆိုတာကောင်းတဲ့အကျင့်လေးတွေကိုအမြဲကျင့်ဖို့ဝိညာဉ်စိတ်အားထက်သန်မှုစေတနာစိတ်နဲ့ဘုရားသခင်လှုံ့ဆော်မှုဘုရားသခင်အထည်ရပြီးတဲ့ဝိညာဉ်စန္ဒနာခံတတ်တဲ့ဝိညာဉ်စန္ဒလေးနဲ့ဒီလက်တွေ့အသက်ရှင်မှုလိုပါတယ်နောက်ဆုံး application ကျမ်းပိုက်ကလေးကဂလာတိ9တစ်ကလေးနဲ့ဒီကုန်းချုပ်ရအောင်လို့နော်
ဂလာတိခန်းကြီး9အငယ်1ကိုဖတ်ကြည့်အောင် ထို့ကြောင့်ခရစ်တော်သည်ငါတို့ကိုလွတ်တော်မူသောလွတ်ခြင်းအခွင့်၌တည်နေသဖြင့်ကျွန်ခံရတဘိုးကိုထမ်း၍ချီနှောင်ခြင်းကိုတစ်ဖက်မခံကြနှင့် ခရစ်တော်ရဲ့ဂျေဇုတရားမှာတည်နေဖို့လိုတယ်နော်ကျွန်ခံရတဘိုးပြန်မထမ်းချနေနော်ဆိုတော့ခရစ်တော်ရဲ့လွတ်ချင်းတရားမှာတည်နေပါတဲ့ဆိုတော့ဒီနေ့ခရစ်တော်ရဲ့လွတ်ချင်းအခွင့်လွတ်ချင်းတရားကိုတို့ပြထားတယ် Christian လို့ပို့ပဲလိုတယ်ခရစ်တော်လွတ်ချင်းခွင့်ရတို့တွေပေါ်မှာတည်နေတဲ့အတွက်ကြောင့်လဲတို့ရဲ့ကျွန်ခံရတဘိုးအပြည့်ရဲ့ချီနှောင်မှုအောက်ထဲမှာပြန်မသွားဘူးပြည့်ညက်တရားချီနှောင်မှုအောက်ထဲမှာပြန်မသွားဘူးနော်လွတ်ချင်းခွင့်မှာ spiritual liberty ဆိုတဲ့လွတ်ချင်းအခွင့်ထဲမှာ stand လုပ်ဖို့ဒါတိုက်တွန်းထားတယ်နောက်ဆုံးပေါ့နော်လက်တွေ့လုပ်ရမယ့်အကြံပိုက်ကလေးဖြစ်တယ်မိကိုလေးနှစ်ခုရှိတယ်ခရစ်တော်ပေးတဲ့လွတ်ချင်းအခွင့်မှာ stand လုပ်ဖို့ရပ်တည်ဖို့နော်ဘာတားဆီးရှိတယ်လေနောက်တစ်ခုကတော့မှန်ကန်တဲ့စိတ်နှလုံးနဲ့ဝိညာဉ်အကျိုးတွေအားထုတ်ဖို့ good works နော်ကောင်းတဲ့အရာမှာကိုကဲတဲ့ညစူးစမ်းအားထုတ်လို့ပြောတဲ့အခါမှာပဲနော်မှန်ကန်တဲ့စိတ်နှလုံးနဲ့ဝိညာဉ်အကျိုးတွေအားထုတ်ဖို့ဘယ်လိုပြင်ဆင်မလဲဆိုဒီမိကုလေးနှစ်ခုကိုဖြေဖို့အခုသင်ခဲ့တဲ့နှုတ်ကပတ်တော်သင်ခန်းစာလေးကိုပြင်ဆင်ခြင်းမှာပြီးတော့မှလက်တွေ့နော်လုပ်ကြည့်မယ်ဆိုရင်တော့တက်တာမှာထူးခြားတဲ့ဘုရားသခင်ရဲ့လွတ်ချင်းခွင့်ကိုရရှိမှာဖြစ်တယ်ဆိုတာကိုဝေငှခြင်းပါတယ်အားလုံးပေါ်ပြန်ကောင်းကြီးပေးပါစေ